ရှိမှကျွန်တော် service တွေကြောင်းနည်းနည်းများများလေ့လာနည်းနည်းများမဟုတ်ဘူးများများအောင်လေ့လာခဲ့တယ်အခုကျွန်တော် data binding အကြောင်းနည်းနည်းပြန်တွောအောင်မယ်ကျွန်တော်တို့က data binding အကြောင်းဆိုတာဆိုင်ကျွန်တော်တို့ buy မဲ့ data လေးအကြောင်းကျွန်တော်မေးခဲ့တာလေးရှိမှသလိုပြန်ပြောပြရမယ်ဒီတစ်ခါမှာလေနောက်အဲ့တော့ပုံမှန်လုပ်နေတဲ့လုပ်ငန်းတွေခဏဖြတ်ထားလိုက်ဒါလေးကျွန်တော်မလုပ်တော့ဘူးက comment ခံထားလိုက် get you to ဒီပါကျွန်တော်ရှိစရာမလိုတော့ဘူးနော်အဲ get data matter တွေပါလေအဲ့ဒါဖြတ်ထားလိုက်တော့မလိုတော့ဘူးနော်data array တွေပါဖြတ်ထား bn service ကိုကျွန်တော်မသုံးသေးဘူးပဲထားလိုက်နော်အဲ့မှာကျွန်တော်ဘာလုပ်မလဲဆိုတော့နံပါတ်1က string interpolation เนาะမိတ်ဆွေတို့သင်ပြီးသွားပြီပါလေဆိုတော့ string data တစ်ခုကျွန်တော်ဒီမှာတက်မှတ်ပေးမယ်အဲ့ string data ဆိုတော့ကျွန်တော်က title လိုပဲလာတက်မှတ် title လိုပဲတက်မှတ်ပြီး၎င်း title ဥပမာကျွန်တော်က hello title လိုပဲပြောထားမယ်နော်အဲ့ဒါကကျွန်တော်တို့ပြန်နာမရှိဘူးဒီမှာကျွန်တော် string data type ဖြစ်ခြင်းနဲ့ဆိုရင် string လို့လာခြင်းညာပေးတာပေါ့နော်အဲ့မှာ control shift f နဲ့ format ချဒီမှာလာပြီးတော့ single quote နဲ့တောင်းနေတယ်ဆိုတော့ single quote နဲ့ရေးပြီးလိုက် share အမြင်ကပ်ဖို့ကောင်းနော် single quote double quote တွေပြောနေတယ်ညပြီဒီမှာကျွန်တော် type script မှာဖြတ်ပေးထားလိုက်နော်အဲ့တော့အဲ့တူကျွန်တော်ဒီဘက်မှာပေါ်ပြမယ်ဆိုပုံမှန်တိုင်းပဲကျွန်တော် paragraph မှာလာပြီးတော့ကျွန်တော်က title လာပေါ်ပြအောင်လည်းမလားမိတ်ဆွေတို့တွေ့ပြရအောင်နော် refresh လုပ်လိုက်ရင်ကျွန်တော်တို့ title ပြရမယ် hello title နော်အခုကျွန်တော်တို့က json object ကို json object ကို pass လုပ်မယ်ဆိုလဲဆိုတော့ကျွန်တော်လေ့လာပြီးသွားလေနော်ဥပမာဆိုကြပါစို့ object တစ်ခုတည်ဆောက်တယ် json object ဖြစ်တဲ့အကြောင်းကျွန်တော်ကဒီမှာလာပြီးတော့ curly bracket နဲ့ object တစ်ခုပြီးရင်ကျွန်တော်ကဥမာ name ဥ why ဥမာကျွန်တော် name ကိုမောင်မောင်လို့ပြောလိုက်မယ်မောင်မောင်ပြီးရင် boolean term တစ်ခုတည်ဆောက်လိုက်မှာကျွန်တော်က boo ဘူးကြကျွန်တော် fancy force လို့ပြောထားမှာနော်အဲ့တော့ဒီ object မှာကျွန်တော်ပြန်လာတန်တယ်ကျွန်တော် json object တည်ဆောက်ခြင်းဒါပေမဲ့ java script ဘာလည်းရဖြစ်နေတော့ object မှာကျွန်တော်က key နဲ့ value ကဒီလိုတတ်မှတ်မယ်နော် key ကို11 name လို့ပေးတာ value ကိုအလွယ်ပဲ boo ကဘူးလို့ပေးလိုက်နော်အဲ့ဒါဆိုရင် key က name value ကမောင်မောင်အဲ့ဒါပါကျွန်တော် single quote နဲ့ရေးခိုင်းပြန်ပြီအဲ့တော့ single quote နဲ့ရေးလိုက်နည်းနည်းအမားများလို့ဖြစ်နေတယ်ကြအမားများတာမဟုတ်ပြ ID နဲ့အစီအပြောင်းလိုက်လုပ်နေရလို့နေနော်ပြီးရင်ကျွန်တော်က semi colon ပိတ်ပြီးတာဒါဆိုရင်တော့အားလုံး okay ပါအဲ့ဒီ object ထဲကကျွန်တော်ကတန်ဖို့လိုင်းဝင်တန်ဖို့လိုင်းဝင်ဆိုတော့ဘာလုပ်ရုံနဲ့လဲကျွန်တော် paragraph ဆိုပြီးတော့၎င်း object ထဲကတန်ဖို့ဆိုတော့obj. ဆိုပြီး name ကိုအဖြေထုတ်မယ်ဆိုရင် object name ဖြစ်တဲ့မောင်မောင်ရလာမယ်ပြီးတော့ကျွန်တော် boolean ကိုအဖြေထုတ်ခြင်းနဲ့ဆိုရင်လည်းလာပြီးတော့ obj.boolean boo လို့ဖြေလာထုတ်လိုက်ဒါဆိုရင် false အဲ့ဒါ false ကဒီမှာ false တက်မှတ်ထားလို့နော်အဲ့မှာကျွန်တော်က template ပြောင်းလို့ရတယ်တခြားလုပ်ငန်းစဉ်တွေပြောင်းလို့ရတယ်ဥပမာဆိုကြပါစို့အကယ်၍များကျွန်တော်တို့က ng if နော် ng directive ဖြစ်တဲ့ ng if အကယ်၍များဘာတန်ဖိုးဖြစ်ခဲ့ရင်လဲဆိုတော့ကျွန်တော်တို့ရဲ့ object ထဲမှာရှိတဲ့ object.boolean ကဖြစ်ခဲ့တယ်ဆိုရင်boolean ဖြစ်ခဲ့တဲ့ boolean true ဖြစ်ခဲ့တယ်လို့ကျွန်တော်စစ်ထားတဲ့အတူပဲလေနော် double equal true ဖြစ်ခဲ့တယ်ဆိုရင် it is true လို့ကျွန်တော်အဖြေထုတ်လိုက်မယ် dire true လို့ဒါချင်းကျွန်တော်ဘာမှအဖြေမထုတ်လိုက်တွေ့ရမယ်မိတ်ဆွေတို့မှလာကြည့်လိုက်ဘာအဖြေမထုတ်နော် refresh နေပါနော်အဲ့တော့ true မဟုတ်ခဲ့ရင်ဆိုရှေ့ရနေပြီးတော့ကျွန်တော်အငင်းခံလိုက်မယ်ပြီးရင်ကျွန်တော်လာကြည့်ကြည့်နော် true မဟုတ်ခဲ့တဲ့တော့အဖြေထုတ်တယ်နော်ဘာကြောင့်လဲဒီက true မဟုတ်အဲ့မှာကျွန်တော်ဘာလုပ်လို့ရလဲဆိုတော့ true ဖြစ်ခဲ့ရင်ဒါ true ဖြစ်ခဲ့ရင်ဒါဆိုရင်ကျွန်တော်တို့ကဒီလိုအဖြေထုတ်မယ်မဖြစ်ခဲ့ဘူးဆိုရင်ရောအဲကျွန်တော်တင်ပြီးပြီထင်တယ်ဒါကိုTEMPIND template 1ကိုအဖြေထုတ်မယ်အဲ template 1ကျွန်တော်မတီးဆောက်ရသေးဘူးလာတီးဆောက်ပြီးလဲအောင်ပါလာပြီးတော့MG ရဲ့ TEMPIND template ဆိုပြီးတော့ template မှာကျွန်တော်တို့ကလာပြီးတော့ TEMP LED template LED one template 1လာပြောတာပြီးမှဒီ template 1ရဲ့ data ကိုအဖြေထုတ်မယ်ဆိုတော့ကျွန်တော်တို့က it is false အဲ့တော့ boolean က true ဖြစ်ခဲ့တယ်ဆိုရင် it is true လို့ဖြေထုတ်မှာဒါမှမဟုတ်ခဲ့ရင်တော့ template 1ကိုခေါ်မယ်ဆိုတော့ template 1က it is false လို့ဖြေထုတ်ပေးရအဲ့ဒါဆိုကျွန်တော်က it is false လို့ဖြေရလာလိမ့်မယ်မိတ်ဆွေနော်ပြီးတော့ကျွန်တော် mg4 တော့မိတ်ဆွေကိုတွေ့ဘူးနေပါတယ်နော် mg4 တော့တိတ်တင်နေရမလို့ဒါပေမဲ့ဟိုမိတ်ဆွေသိချင်တယ်ဆိုကျွန်တော်ဒီမှာလာပြီးတော့ array တန်ဖိုးလို့တတ်မှတ်လိုက်မယ်အဲ့ဒီ array မှာ object ကကျွန်တော်3ခုလောက်ရှိတယ်ပေါ့ဥပမာဆိုကြပါစို့ဒီ array မှာကျွန်တော် object 3ခုလောက်ရှိတယ်ဆိုတစ်ခုပြီးရင်နောက်ခုပြင်ကြောကောမာကန်3ခုပေါ့နော်အဲအောက်ချက်3ခုရှိရဆိုနေရမောင်မောင်ရဲ့နေရ AUNG အောင်အောင်ရဲ့ပြင်နေရကြတော့ TUN TRON DUN TRON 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 ရဲ့နော်ပြင်သူတို့ age ပါကျွန်တော်ထည့်ထားလိုက်မယ် age ကမောင်မောင်က20 grand တန်ဖိုးထားလိုက်မယ်နော် integer တန်ဖိုးပြောတာအဲဒီမှာကြတော့ age ကအောင်အောင်ကကြတော့ EC heart ပြင်ကြောက TRON TRON ကကြတော့ age က30နော်
အဲ့တော့မောင်မောင်အောင်အောင်ထွန်းထွန်းရဲ့၃ယောက်ရှိရဲ၃ယောက်လုံးမှာလဲ name age boolean ဆိုobject 3ခုရှိတယ်ပေါ့၃ခုလုံးမှာတန်ဖိုး၃ခုလုံးပါတယ်အဲ့ဒါဆိုကျွန်တော်လူပင်ပတ်တော်မယ်ဆိုရင် dot our w dot cndi ရဲ့ container ပြီးတော့ container ထဲမှာကျွန်တော် dot paragraph paragraph မှာကျွန်တော်ဘာလို့ထည့်မလဲဆိုတော့ class ကို paragraph လို့ထည့်ရမှာ paragraph dot ဖြစ်ရမှာ paragraph dot yanyadi alert ပြီးရင်yanyadi alert as you see as a success ဆိုပြီးတော့ဘာထည့်မှာလဲဆိုတော့ကျွန်တော်လူပင်ပတ်ပြီးထည့်မှာဘာလို့လူပင်ပတ်မလဲဆိုတော့mg for နဲ့ကျွန်တော်တို့ရဲ့ object ကိုလူပင်ပတ်မှာเนาะ object ကကျတော့ obj ပြီးတော့လူပင်ပတ်တော့ led la idea iden of obj obj ရဲ့မှာobj ဆိုပြီးတော့ obj ကိုလူပင်ပတ်မယ် iden နဲ့ထည့်မယ်ပေါ့เนาะအဲ့တော့ဒီကောင်ကိုကျွန်တော် div တစ်ခုနဲ့လုပ်တင်တယ် div ပြောင်းလိုက်ပြီးတော့အဲ့ဒီ div ထဲမှာကျွန်တော် paragraph လာထည့်တော့မယ် paragraph ထည့်တဲ့အခါမှာ paragraph number 1ကဘာဖြစ်မလဲဆိုတော့ရလာတဲ့ပထမ iden ရဲ့ name ကိုအဖြေထုတ်မယ်ဒုတိယကောင်ကကျတော့လည်းရလာတဲ့ဒုတိယ iden ရဲ့ name ရဲ့ကျွန်တော် age ရဲ့ပြီးတော့ number 3ကကျတော့ boolean ရဲ့ကိုအဖြေထုတ်မယ်နော်အဲ့တော့ boolean မှာကျွန်တော်အားလုံးမတူအောင်နည်းနည်းလေးတော့ပြောင်းထားမယ်တစ်ခု for တစ်ခု true လာထားလိုက်မယ်နော်လာကြည့်တဲ့ခါကျရင် paragraph တို့လိုတွေ့ရလိမ့်မယ်ဒီမှာ paragraph တစ်ခုစီထဲမှာပေါင်ပေါင်း20 false or 25 true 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 30 false ဆိုပြီးတွေ့ရလိမ့်မယ်နော်โอเค data အမိတ်ဆွေတို့ကျွန်တော်တည်စီခြင်းနဲ့အချက်တချို့ချိန်ကြံလေးလာတည်ဦးကျန်နေရနော်array ကိုမိတ်ဆွေလူပင်ပတ်တက်ပြီး object ကိုလူပင်ပတ်တက်ပြီး ng4 တည်သွားပြီး ngf ကိုတည်သွားပြီး template ပြောင်းရတည်သွားပြီးကျွန်တော်နည်းနည်းတော့မြန်နေတော့မိတ်ဆွေပြောကျွန်တော်ပြောသွားတယ်မင်းနဲ့တိထားပြီးလုံးရရနော်ဥပ္ပါ true for တစ်ချက်ဖြတ်ထားလိုက်မလို့တော့အဲ့တော့ ngf ကိုတည်သွားပြီးဆိုတော့ဒီတင်ခါကျွန်တော်ဒီမှာရပြန်ပါဘာမှမဖြစ်တော့နောက်တင်ခါမှတွေ့မယ်နော်